တန်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆူနိုရဲ့ရိုက်ကွင်းပေါ်မှာအစီအစဉ်အားနေတကယ်ကိုစိတ်ဝင်စားဖွယ်ရာကောင်းတဲ့ရုပ်ရှင်ရိုက်ကွင်းတွေဗီဒီယိုရိုက်ကွင်းတွေကိုတင်ဆက်ပေးလျက်ရှိနေရပဲဖြစ်ပါတယ်ဒီတစ်ပတ်မှာဆိုရင်တော့ရုံမတင်ခင်ရုပ်ရှင်ဇာတ်ကားမရိုက်ခင်ကတည်းကပရိသတ်စိတ်ဝင်စားမှုမြင့်တက်နေတဲ့ပပတ်ဆက်ဆက်ညို့ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရဲ့ရိုက်ကွင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီရုပ်ရှင်ဇာတ်ကားကြီးကိုတော့ဒါရိုက်တာတားညီကရိုက်ကူးဖုံဖော်နေတာဖြစ်ပြီးတယောက်ဆောင်တွေအနေနဲ့နေတိုရွှေထူမိုးဆက်ဝိုင်းတို့ကပါဝင်တယောက်ဆောင်ထားတာပဲဖြစ်ပါတယ်နားလေလာရပါရယ်ရရယ် ready ready ကျွန်တော်ရော58 5 4 3 2 1 double and jump go ဒီရုပ်ရှင်ဇာတ်ကားကြီးဟာဆိုလို့ရှိရင်ဘလူးဇလန်းအမျိုးအစားဖြစ်တယ်ဘလူးခံစားမှုရတ္တကိုပေးဆွမ်းမလဲဆိုတဲ့အချက်ရဲ့နောက်ပြီးကျတော့ဒီဇာတ်ကားရိုက်ကူးဖို့အတွက်ကိုအချိန်တွေဘလောက်ယူပြီးပြင်ဆင်ခဲ့ရတယ်ဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လဲဒါရိုက်တာတားညီကပြောပြထားပါဗျာဇလန်းကတော့ဒါဂက်လက်စားချီတာပေါ့နော်ပညာတတ်အတိုင်းဝိုင်းတစ်ခုနဲ့ပတ်စံချမ်းသာတဲ့အတိုင်းဝိုင်းတစ်ခုပေါ့အဲ့အတိုင်းဝိုင်းနှစ်ခုချားမှာဒီပန်းတဲ့ကောင်မလေးတယောက်ကိုအတုံးချပြီးတော့ဂက်လက်စားချီတာပေါ့အချစ်တဲ့အမုန်းနေဂက်လက်စားတယ်ပေါ့အကွန်နီတိုးဆိုလို့ရှိရင်ဒါအရန်ဆင်းရဲခဲ့တယ်ဒါမဲ့သူစူးစမ်းတဲ့အတွက်သူအရန်ပညာတတ်တယောက်ဖြစ်လာရပါတော့ရွှေထူးတို့အတိုင်းဝိုင်းကကြောပတ်စံရှိတယ်အရန်ချမ်းသာတယ်ဆိုတော့မိုးဇက်ဝိုင်းကကြောပန်းတဲ့ကောင်မလေးပေါ့ဒီပန်းတဲ့ကောင်မလေးကိုနီတိုးကအတုံးချပြီးတော့ဒီပတ်စံချမ်းသာတဲ့ရွှေထူးတို့အတိုင်းဝိုင်းကိုကလဲစားချီတာဒါလိုမျိုးလေးပါဒီကားကကျွန်တော်တို့ရိုက်ကူးရေးရလေမတူတဲ့နယ်ပယ်သုံးခုကလူသုံးယောက်ကိုပေါင်းထားပါတော့ကိုနီတိုကတော့ဒါတရုပ်ဆောင်လောက်တက်တယ်ဆိုတော့ဒါအကုန်လုံးတည်ထားပြီးပြောင်းတော့ကျွန်တော်တို့လည်းဒါလေစာရတဲ့ပညာရှင်တွေမှာပါအဓိကတော့ကိုရွှေထူးနဲ့မိုးဇက်ပေါ့နော်သူတို့နှစ်ယောက်ကဒါရွှေထူးဆိုလည်းဒါပထမဆုံးကားပေါ့မိုးဇက်ကတော့ဒါဒုတိယအမြောက်ရုပ်ရှင်ကားလို့ကျွန်တော်ထင်ပါတယ်ဆိုတော့သူတို့တွေရဲ့အမှုရာတွေကတကယ်ကိုအသစ်တွေဖြစ်နေတာလေကျွန်တော်အရန်ကြီးကျွန်တော်အရန်မတင်ပေးဘူးကျွန်တော် guideline လေးပဲချပေးတယ်သူတို့အမှုရာ acting နဲ့တွားတာဆိုတော့လေပရိသတ်မြင်နေကြမဟုတ်တဲ့တရုပ်ဆောင်မှုတွေကိုမြင်ရမယ်။နောက်ရိုက်ကွင်းနေရာတွေပေါ့မြင်နေကြမဟုတ်တဲ့နေရာတွေမြင်နေကြမဟုတ်တဲ့ setting တွေ location တွေမြင်ရမယ်ပေါ့။ကျွန်တော်တို့ဒါဟိုဖျော်ဖြေမှုတစ်ခုဆိုတာတဲ့ဟိုဘယ်လိုခေါ်မလဲပရိသတ်အတွက်အဲ့လိုရတလေးတစ်ခုပေးနိုင်မှုကျွန်တော်တို့စူးစမ်းပါရယ်။မြင်နေကြမဟုတ်တဲ့ဇလန်းဟိုမြင်နေကြဇလန်းပုံစံမျိုးမြင်နေကြမဟုတ်တဲ့ presentation နဲ့တရုပ်ဆောင်မှုတွေနဲ့ကြည့်ရမှာပေါ့။တကယ်လို့ဂုံလူပါတယ်ဆိုရင်အဲ့လို
စကားတော့တစ်ဆက်တည်းမသွားနိုင်ဘူးနော် get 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 နော် okay သိကြပါရဲ့ကိုအရင်နေ့ရာလဲဒိုက်ဆရာနဲ့အဖြေတိုက်ပြီးပြီခုံးလို့ပဲခုံးတော့အားကြပါအောင်ပါတကယ်လို့ခုံးပါရဲ့ဟောအဲ့ဒါမှတ်တာနော်ခုံးတို့တစ်ခုပါရင်ဘယ်လိုချင်တာတစ်ခုပဲနှစ်ခုပါရင်တစ်ခုပဲတကယ်နော်แกเนี่ยสาวไปบิบิสรแล้วไอ้เหรอเมียของมาตะบัดติดๆมาดีจ้าได้มาเมียของมาไม่คายมาสั่นเมียตั้วจินน่ะเมียลุกจินน่ะไม่ลุกจินแล้วสวยเปลี่ยนไปอย่างเงี้ยเปลี่ยนรู้เลยเหรอมาเปลี่ยนไม่ผิดเสียงมือได้มาเมียเจ็ดเดียวအလုံးကျင်းတဲ့အဆင့်တစ်ခုကိုရောက်ချင်ပါဘူး။ဒီပြည်နယ်ကိုအာဒီဇက်ကမှဟာကျွန်တော်ရဲ့ character ကဟိုတထေးပေါ့နော်တထေးတယောက်ပေါ့တထေးတယောက်ဆိုစီးပွားရေးပညာရှင်စီးပွားရေးဘွဲ့ရထားတဲ့လူတယောက်ပေါ့ဒါပေမဲ့ဒီစီးပွားရေးဘွဲ့တကူကသူကအာလွယ်တကူရလာတာမဟုတ်ပဲねဘဝမှာသူကအောက်ခြေကနေစူးစမ်းပြီးတော့မှအများကြီးဘဝတွေကိုဖျက်ဆီးပြီးတော့မှအတီဘွားကိုပိုင်ဆိုင်ခွင့်ရတာဗောနော်ဒီလိုပိုင်ဆိုင်ခွင့်ရလာတဲ့အချိန်မှာလဲအဲသူနောက်သူနောက်ရဲ့သူရဲ့အဲနောက်ကျောင်းဗောနော်နောက်ကျောင်းဆိုတော့သူဘွားမှာအရင်ကဖြတ်တန်းခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ပူလောင်မှုတွေအများကြီးနဲ့ကြုံတွေ့ရတဲ့အဲ character မျိုးကိုတည်ယူဆောင်ရတာပါပြေကြုံရအောင်လို့သူရှင်းနေပါရှောင်းနေတယ်။အဓိကသူ့ပုံစံကိုလုံးဝပြောင်းလဲပြလိုက်ချင်တာ။နေတဲ့သူတိုင်းကိုပြို့ယူနိုင်စမ်းနေတယ်။ပြို့ရခြင်းတယ်။ဖြစ်နေမှာပေါ့။သူ့ရဲ့မျက်နှာတားရင်အရှာမခုံလုံးကဘာမှပြောစရာမလိုဘူး။ဘူးစီရဲ့ပြင်ကအစမပြေသွားလို့ရှိ။အားလုံးကတမင်းပြပြငေးကြည့်နေစရာကျုပ်ပါရဲ့ကြာကျုပ်ပါရဲ့အဲ့ကြောင့်လည်းမတို့စီကိုသူတို့နဲ့ပြေးဆက်ပြီးတာပေါ့ဟုတ်အင်္ဂလိပ်ကဘက်ကနဲ့ပတ်သက်ရင်ဘာဆိုဘာမှမသိဘူးယောဂန်နေတာအဲ့တော့ထားသွားထလာဆိုဘယ်လိုလင်းရတယ်ဘွဲ့နေဘွဲ့တယ်ဆိုဘယ်လိုလင်းရတယ်မိတ်ကပ်ဘယ်လိုလင်းရတယ်ဘယ်လိုမိတ်ကပ်ပစ္စည်းတွေတော့ရရစအဲ့ဒါကသိပြီးလိုက်တော့ဩအကွယ်တော့စိတ်ချစမ်းပါသူ့ဘီဒီလောကထဲကဆောင်းရံဆောင်းရံနေတင်းတင်းသေးတဲ့အားလုံးအကုန်လုံးသိပြီးလိုက်ရိုက်ကူးတင်ဆက်ပေးလိုက်တဲ့ပပဆဆန်ညုရုပ်ရှင်စကားကြီးရဲ့ရိုက်ကွင်းပုံရိပ်တွေကိုကြည့်ရှုပြီးတော့ရုပ်ရှင်ချစ်ပရိသတ်တွေကသဘောကျနှစ်သက်နေမယ်လို့ဆုံးမထင်ပါရယ်။လာမယ့်ပတ်တွေမှာလည်းတကယ်ကိုစိတ်ဝင်စားဖို့ရကောင်းတဲ့ပရိသတ်ကြည့်ခြင်းနဲ့ရုပ်ရှင်စကားတွေရဲ့ရိုက်ကွင်းပုံရိပ်တွေကိုတင်ဆက်ပေးဦးမှာမိုးဆောင်ကြည့်ပါလို့တိုက်တွန်းရင်းနဲ့အခုတစ်ပတ်အစီအစဉ်အနေနှုတ်ဆက်လိုက်ပါရယ်။ပရိသတ်တွေအားလုံးပဲစိတ်ရှင်လန်းချမ်းမြေပါစေရှင်။